Allez, Eddie, une bonne écoute, Yama. Blaine, few weeks I spent in college were happiest in my life. တကယ်လို့မှာအကုန်လွန်ခဲ့တဲ့သတင်းပတ်လားသတင်းပတ်ပေါင်းများစွာဟာကျွန်တော်ဘဝမှာအပျော်ဆုံးပဲ။ဟုတ်ပြီဒီနေရာမှာဆရာတို့က few weeks ရဲ့ရှေ့မှာထည့်ရမယ့်အရာတွေစဉ်းစားကြည့်အောင်ပါ။ A မှာက A ဆိုတဲ့ article ကိုထည့်မယ်တဲ့။ B မှာက there ဆိုတဲ့ article ကိုထည့်မယ်တဲ့။ C မှာတော့ blank ပေါ့နော်။ဘာမှထည့်စရာမလိုဘူးဆိုတဲ့သဘော။ D ကတော့ sum ဆိုတာထည့်မယ်တဲ့။အဲ့ဒီထည့်ရဘယ်အရာကိုထည့်မလဲပေါ့နော်။အဲ့တော့ပြန်ကြည့်အောင် A နဲ့ D နဲ့အလား then နဲ့က article ဖြစ်တယ် sum ဆိုတာကြတော့ဆရာတို့အများကြီးကိုရည်ညွှန်းပြီးတော့ပြောတာဖြစ်တယ်ရေတွက်လို့မရတော့နံများရဲ့ရှေ့မှာအများကြီးကိုပြောကျင်တဲ့အခါမှာ sum ကိုသုံးတယ်ဒီနေရာမှာဆရာတို့ few ဆိုတာပါတဲ့အတွက် sum ဆိုတာမဖြစ်နိုင်တော့ဘူးဟုတ်ပြီလားလာအဲ့တော့ဆရာတို့ D ကိုဆရာတို့ cancel လုပ်လိုက်မယ်နောက်တစ်ခုက blank ဆိုတာလည်းမဖြစ်နိုင်တော့ရှေ့မှာ few weeks ရဲ့ရှေ့မှာတစ်ခုခု article ခံကိုခံရမယ်ဟုတ်ပြီနော်အဲ့တော့ A နဲ့ then နဲ့ပဲကြံတယ် article ကနော် A နဲ့ then နဲ့ပဲကြံတဲ့အခါမှာတိကျသလားမတိကျသလားပြန်ကြည့်အောင် few weeks I spent in college လို့သူကသုံးထားပါတယ် college မှာကျွန်တော်ကုန်လွန်ခဲ့သောသတင်းပတ်များဆိုတော့တိကျလားမတိကျလားစဉ်းစားကြည့်အောင်တိကျတဲ့သဘောလက္ခဏာရှိပါတယ်ဒါကြောင့်မလို့ဟလာ B ဖြစ်တဲ့ there အပြင်မှန်ပဲဖြစ်ပါတယ်နံပါတ်1ကိုဆက်ကြည့်အောင်ပါ What time is it? ဘယ်အချိန်ရှိပြီလဲ? Blank 5 o'clock 9နာရီထိုးပြီ။တော့ ABCD ကိုကြည့်ပါမယ်။နော် ABCD ကစင်တူရိုးမားတွေပါပဲ။အဲ့တော့ IT apostrophe S နဲ့ဟလာ ITS apostrophe မပါတဲ့ဟာတစ်ခုရဲ့ကွာခြားချက်ပေါ့နော်။အဲ့ဒီတစ်ခုမှာ IT apostrophe S ဆိုတာက it is ကိုပြောတာဖြစ်ပါတယ်။ ITS apostrophe မပါဘူးအဲ့ဒါဆရာတို့ဟလာထိုဟာဤဆိုတဲ့ပိုင်ဆိုင်မှုကိုပြောတာဖြစ်ပါတယ်ဒါလေးဆရာတို့သေချာမှတ်ထားပါအဲ့တော့ကဆရာတို့ what time is it လို့ဆရာတို့မေးထားပါတယ် is ဆိုတာကဟလာ present ကိုရည်ညွှန်းပါတယ် present ကိုရည်ညွှန်းတာဖြစ်တဲ့အတွက်ပြန်ပြီးတော့ဖြေတဲ့အခါမှာ present နဲ့ပဲပြန်ဖြေရပါမယ်ဒါကြောင့်မလို့ D ဖြစ်တဲ့ it works ဆိုတာမဖြစ်နိုင်တော့ cancel ဟုတ်ပြီနော် D ဖြစ်တဲ့ it works ဆိုတာ past tense နဲ့သုံးထားတာဖြစ်တဲ့အတွက်အဲ့ဒါမဖြစ်နိုင်တော့ဘူးနောက်တစ်ခုကဟလာ 5 o'clock လို့ပြန်ဖြေတဲ့အခါမှာ ITS apostrophe မပါတဲ့ဟာဖြစ်နိုင်သလားပြန်စဉ်းစားကြည့်အောင်ပါဟလာမဖြစ်နိုင်ဘူးဘာကြောင့်မဖြစ်နိုင်တာလဲဆိုတော့အဲ့ဒီ B ကိုဆရာတို့သုံးလိုက်မယ်ဆိုရင်နောက်မှာပါလာတဲ့စာကြောင်းထဲမှာ verb ပါသေးလားမပါဘူးเนาะစာကြောင်းမှာ verb ပါရမယ်ဒါကြောင့် B ဖြစ်တဲ့ ITS ဆိုတာလဲမဖြစ်နိုင်တော့ဘူး तू ကပိုင်ဆိုင်မှုကိုပြောတာဖြစ်တယ်အဲ့တော့ A နဲ့ C နဲ့ကအတူတူပဲအတူတူပဲမှာဘာကွာသွားသလဲဆိုတော့ဟလာ A မှာကြတော့ဟလာ I ကဆိုတော့ဟလာစလုံးအသေးနဲ့ရေးထားပြီးတော့ C မှာကြတော့ I က capital letter လို့ခေါ်တယ်စလုံးကြီးနဲ့ရေးထားတယ်စာကြောင်းတစ်ကြောင်းရဲ့အစမှာဘာလို့တုံးရလဲဆိုတော့ဆရာတို့အားလုံးအသိပြီးသားဖြစ်တယ်။ဒါကြောင့်နံပါတ်1ရဲ့အဖြေမှဟာ C ဖြစ်ပါတယ်။နံပါတ်3ကိုကြည့်အောင်ပါ။ We should make a careful study of the old teachers. ဟလာတည်တည်ချာချာသတိအားပြုပြီးတော့လေ့လာရမယ်။ဟလာ old teachers teaching experience. နော်ဆရာကြီးတွေရဲ့ teaching အတွေ့အကြုံတွေကိုကျွန်တော်တို့တွေဟာသတိထားပြီးတော့တည်တည်ချာချာဂရုပြုပြီးတော့လေ့လာသင့်တယ်ဒါကိုပြောတဲ့အခါမှာ teaching experience ရဲ့ B မှာကျတော့ ES ထည့်ထားတယ်ပေါ့နော် S ပါပို့သွားတယ်အဲ့တော့ experience ဆိုတာအတွေ့အကြုံအတွေ့အကြုံဆိုတာဟာ abstract noun ပေါ့နော်စိတ်စားနံနေပေါ့စုပ်ကိုင်လို့မရတော့နံနေဖြစ်တယ်အဲ့ဒီလိုစုပ်ကိုင်လို့မရတဲ့နံတွေကိုဆရာတို့ကအသုံးပြုတဲ့အခါမှာ SD EST ပေါင်းထည့်စရာမလိုတော့ဘူး abstract noun လို့ခေါ်ပါတယ်။ဒါကြောင့်မလို့နံပါတ်3ရဲ့အဖြေမှန်သည် A ဖြစ်ပါတယ် B မဖြစ်နိုင်တော့ဘူး B ကဘာဖြစ်လို့လဲဆိုတော့ S ပေါင်းထည့်ထားတယ်ပေါ့နော်။ဒါကတော့ဆရာတို့ grammar exercise 11မှာပြန်ကြည့်အောင်ပါ။နံပါတ် D အဖြေမှန်သည် B ဟာ there ဖြစ်ပါတယ်။နံပါတ်2အဖြေမှန်သည် C
ID Boss Topic X ဖြစ်ပါတယ်နံပါတ်3အဖြစ်မှန်သည် A Teaching Experience S မှာပါလာဖြစ်ပါတယ်